မေယိုဒီရဲ့ပိုင်းကြည့်ရတာတခုခုဖြစ်နေတယ်လို့ပဲပြောလိမ့်မယ်ဘာပြောရရှိတော့လဲမေမာလေလုံလဆအလုပ်တရားလည်းအများကြီးပဲပြီးတော့ကားရိုက်ကလည်းရက်ရှည်ရှိနေတည်ရဲ့အဲ့ဒါဒီပိုက်ထဲကကိုဝင်နေဆိုလို့ရှင်လေမေပါအလုံးမလုံလို့ရမှာမဟုတ်ဘူးဟုတ်တယ်လေမေရဲ့ဘာမှလုံလို့မရမှန်းသိလို့မေကိုဘာမှမလုံခိုင်းထားဘူးလေမေရဲ့ဘာဖြစ်လို့လဲမေရလေမေရဲ့အလုပ်တွေကိုစိတ်ဖြောင်ဖြောင်နဲ့လုပ်သွားချင်တာဘယ်အလုပ်ကိုမှလည်းမေမဖြတ်ချင်ဘူးဟိုကလေးကဘယ်ချင်းယူရပါရဲ့ကိုတည်းရဲ့ဟိုမေကိုဒီတစ်ခုလေးတော့ခွင့်ပြုပေးပါနော်မေလေမေးပိုက်တဲ့ကလေးလေးကိုတော့တော်တော့မေစောင့်ပြောနေတော့